အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ကတော့အမေကျော် Superstar နီးပြကြီးဖြစ်တဲ့ Jose Mourinho ရဲ့ Tottenham Hotspur အကြောင်းကိုကျွန်တော်နည်းနည်းပြောပြခြင်းတယ် Spurs ကအခုဇက်တိုက်ပွဲချက်တွေကစားတဲ့အချိန်ရာသီအစမှာသူတို့ Everton ကိုရှုံးတယ်ဒုတိယပွဲမှာ Newcastle ကိုတေကြတဲ့ခါမှာTottenham Hotspur ရဲ့အနေအထားကိုကျွန်တော်တို့သိတဲ့ဘုံမကြပေမဲ့ဒီ Chelsea ကိုစပြီးနိုင်လိုက်တဲ့အချိန်ဂျားရမှာလည်းသူတို့နိုင်ပွဲတွေရထားတဲ့အချိန်ဒါအပြင်မကာဘီဟိုင်ဖာကိုလည်းဂိုးပြတ်နိုင်ပြီးတဲ့အချိန်မှာ Tottenham Hotspur အသင်းကိုပြန်ပြီးသတိထားမိတဲ့အချိန်နောက်ဆုံးမှာဘာဖြစ်သွားလဲဆို Spurs အသင်းက Manchester United ကို6ဂိုးတကူနဲ့နိုင်သွားတယ်အဲ့ဒီ6ဂိုးတကူနဲ့နိုင်သွားခဲ့တဲ့ခြေစွမ်းကိုကြည့်ခြင်းအပြင် Tottenham Hotspur ရဲ့လက်ရှိခေါ်ထားတဲ့ကစားသမားတွေမိုရီညိုရဲ့နီးပညာကျွေဝမှုတွေနဲ့ဒီနေ့ရာသီမှာစပါဟာပြိုင်ပွဲတစ်ခုခုမှာအတိုင်းအတာတစ်ခုထိအောင်မြင်နိုင်တဲ့အနေအထားမျိုးရှိတယ်လို့ဆုံးဖြတ်လို့ရတယ်အဓိကပြောချင်တာကမိုရီညိုဟာသူနီးပြကာလာတတန်တစ်လျှောက်မှာပထမဆုံးကင်ကွင်းရတဲ့အသင်းတွေမှာပထမဆုံးစူဖလာဖြစ်နိုင်ခြင်းအများဆုံးဖြစ်နိုင်တဲ့စူဖလာကိုရယူလေးရှိတယ်စပါအနေနဲ့ Chelsea ကိုကြော်တဲ့အချိန်မှာ quarter final အဆင့်ကိုတွက်သွားတဲ့ Carabao Cup လို့ခေါ်တဲ့လိဖလားပွဲမှာသူတို့အနေနဲ့ Stoke City နဲ့ရင်ဆိုင်ရမယ်ဆိုတော့ဒီလိုအချိန်မှာ Tottenham Hotspur အတွက် semi final ခြေတလန်းကတော်တော်လေးကိုနီးစပ်တဲ့အခါ2008ခုနှစ်မှာ 1D Warmones နောက်ဆုံးရခဲ့တဲ့အဲ့ဒီလိဖလားဟာ Tottenham Hotspur အတွက်12နှစ်တာကာလအတွင်းပထမဆုံးယူရမယ့်ဖလားမျိုးဖြစ်နေပြီဆိုတော့ Mourinho ရဲ့အသင်းကရောသူလိုချင်တဲ့ကစားသမားတွေကိုသူတကယ်ရခဲ့လားသူ့အနေနဲ့ဘယ်လိုပုံစံတည်ဆောက်နေလဲ Daniel Levy လိုပတ်စံလုံးဝမသုံးတဲ့ဥက္ကဋ္ဌရှိကနေဘာကြောင့် Mourinho ကစားသမားတွေကိုရအောင်ခေါ်ယူနိုင်ခဲ့လဲဒါဟာ interesting question ပဲ Daniel Levy ဟာဘယ်နည်းပြလက်ထက်မှာပဲဖြစ်ဖြစ်ကစားသမားတွေကိုလာစားပေးတဲ့အခါမှာတော့၎င်းကစားသမားတွေကိုထိန်းချုပ်တဲ့အခါမှာတော့၎င်းအရန်ကိုကောင်းတဲ့အတွက် Tottenham Hotspur အသင်းကနေ top ချင်ပါတယ်ဆိုပြီးပြောတဲ့ကစားသမားခက်ရှားရှားရဲ့လောက်ခလာစားနေလို့ဆိုတဲ့ကစားသမားလည်းခက်ရှားရှားရဲ့အားလုံးကလာစားနေသည့်တိုင်အောင်သူတို့အသင်းမှာပျော်ရွှင်အောင်သူကောင်းကောင်းထားနိုင်တယ်ဒီလိုနီးပြဟာကျွေဝတဲ့ရှေယာပိုင်ရှင်ဥက္ကဋ္ဌတယောက်ကိုမော်ရီညိုရောက်လာတဲ့အခါမှာအားလုံးပြောင်းလဲအောင်သူလုပ်ခဲ့တယ်နံပါတ်1အနေနဲ့သူအားနေတဲ့ position တွေကိုသူထောက်ပြပြီးတော့နွေရာသီဈေးကွက်ထဲမှာသူတို့ကိုကစားသမား9ယောက်နဲ့6ယောက်ချခေါ်ပေးပါလို့ပြောတယ်နံပါတ်1အနေနဲ့ခံစင်မှုခေါ်ခြင်းနဲ့ဘာကြောင့်လဲရန်ဗဒုံကန်ထွက်သွားလို့နံပါတ်2အနေနဲ့ဘယ်ညာတောင်ပန်နှစ်ဖက်သူလိုချင်တယ်လို့သူပြောတယ်နံပါတ်3အနေနဲ့ defensive midfield player တယောက်လိုချင်တယ်နံပါတ်4အနေနဲ့တိုက်စစ်မှုတယောက်လိုချင်တယ်နံပါတ်5အနေနဲ့တော့လိုအပ်ရင် Queen Le Foundation တယောက်ဒါပေမဲ့ Queen Le Foundation ကပြီးခဲ့တဲ့နှစ်ကလိုဆဲဆိုကိုအပြီးသက်ခေါ်ထားပြီးဖြစ်တဲ့ကြောင့်ဒီနေရာကို Mourinho ကနောက်ပိုင်းမှာတိတ်မန်းရှင်းမလုပ်တော့ဘဲနဲ့ခုနပြောတဲ့ position နေရာတွေအားလုံးကိုသူမန်းရှင်းလုပ်တယ်သူတောင်းဆိုခဲ့တဲ့အတိုင်း Tottenham Hotspur က YBS ကို Southampton ကနေရအောင်ခေါ်လိုက်တယ်သူတို့ရဲ့ကစားမလေးခိုင်ဝိုခါပီတာကိုအလိုက်ပေးပြီးတော့ပေါင်တန်း30လောက်နဲ့ခေါ်လိုက်တယ်ဒါအပြင်မော်ရီညိုဟာအလွတ်ပြောင်းရွှေ့ခြင်းနဲ့ရတဲ့ဂိုးသမားဂျိုးဟတ်ကိုသူကဘက်ကတ်ဂိုကီပါပေးခေါ်လိုက်တဲ့အခါမှာသူ့အနေနဲ့တစ်ချက်ခုတ်နှစ်ချက်ပြက်ကစားမ2ယောက်ရသွားတယ်ပြီးတော့မှဒူကတီကိုဝူဗာဟန်တန်အသင်းကနေခေါ်တဲ့အာဆနယ်ပြည်သက်စစ်ဖြစ်တဲ့ဒူကတီကိုသူတို့အနေနဲ့မရအောင်ခေါ်ပြီးတော့သူတို့ရဲ့ right back မှာ Serge Aurier ရဲ့နေရာကိုအဓိကရှင်းထုတ်တယ်ဒါအပြင်ဘယ်နောက်ခံလူအဖြစ်ဘန်ဒေးဗစ်ကိုကအားကိုးနေရတဲ့အချိန်မော်ရီညိုကစဗီယာနဲ့ခြေစွမ်းပြခဲ့တဲ့လူငယ်နောက်ခံလူ Reguilon ကိုရအောင်ခေါ်ဖို့သဘောတူလိုက်တယ် Reguilon ရဲ့အပြောင်းအရွှေ့မှာ United က first position မှာဖြစ်နေပေမဲ့ Real Madrid တောင်းဆိုတဲ့ပြန်ဝယ်လို့ရတယ်ဆိုတဲ့စာချုပ်ကို Tottenham Hotspur ကလက်ခံပြီး United ကလက်မခံတဲ့အတွက်ကြောင့် Spurs ဘက်ကရခဲ့တာပါ Reguilon ကပေါင်25တန်းနဲ့32တန်းကြားမှာပြောင်းရွှေ့ခြင်းပေးရပြီးတော့ Spurs ကသူ့ကိုခေါ်လိုက်နိုင်တယ်ဆိုတော့ဒီမှာတဆင်မီကြီးတဆင်သူတို့ခေါ်တဲ့အခါမှာသူတို့အနေနဲ့ဒီကြားထဲမှာ Real Madrid ကတောင်ပန်ကစားမ Gareth Bale ကိုလည်းသူထပ်ခေါ်လိုက်တယ် Gareth Bale မှာတော့သူတို့ပြောင်းရွှေ့ခြင်းထက်လောက်ခလာစာတွေအများကြီးပေးရပါမယ် Real နဲ့သူတို့ကတဝက်စီသူတို့ပေးထားကြဒီလိုအချိန်တွေမှာ Tottenham အတွက်အဓိကလိုတာတိုက်စစ်မှုတယောက်နဲ့ခွန်စင်မှုတယောက်လို့ခေါ်ကြမှာခံစင်မှုကိုလည်း Milan Skriniar တို့ Rudiger တို့လိုကစားမတွေအားလုံးကိုလိုက်ခဲ့တယ်ဒီကစားမတွေဟာသူတို့အသင်းကိုပြောင်းချဖို့နီးစပ်ခဲ့ပေမဲ့အကြောင်းကြောင့်ပြက်ပြဲသွားခဲ့လို့ခံစင်မှုတွေမရခဲ့ပေမဲ့သူ့အနေနဲ့သူလိုချင်တဲ့တိုက်စစ်မှုတယောက်ကိုတော့ရခဲ့တယ် Benfica အသင်းရဲ့ Carlos Vinicius ဆိုတဲ့လူငယ်ကစားမတိုက်စစ်မှုလေးကိုရခဲ့တာပါဆိုတော့အဲ့ဒီကစားမတွေရခဲ့တဲ့အခါမှာCarlos Vinicius ကအငှားနဲ့ခေါ်ထားပေမဲ့ရာသီကုန်မှာအပီးသက်ဆိုတဲ့စာချုပ်ကိုလည်းထည့်သွင်းထားတဲ့အတွက်ကြောင့်35တန်းနဲ့နောက်ရာသီမှာရမယ်ဆိုတော့ Mourinho တောင်းဆိုထားတဲ့ကစားမ position မှာခံစင်မှုတယောက်ပဲမရတာဆိုတော့ခံစင်မှုကိုပြန်ကြည့်တဲ့အခါမှာ Mourinho အနေနဲ့ဘာကြောင့်နောက်ပိုင်းမှာ push မလုပ်လဲအခုလောလောဆယ်မှာ Championship Swansea အသင်းက Joe Hodan ဆိုတဲ့ကစားမတယောက်ကိုလည်းခေါ်ဖို့လုပ်နေသေးတယ် Championship အပြောင်းရွှေ့တွေက16ရက်နေ့မှာပိတ်မှာဖြစ်တဲ့ကြောင့်လက်လော Mourinho အနေနဲ့တကယ်လို့မရရင်လည်းကျင်းနေနိုင်တဲ့အချက်တွေကခံစင်ပိုင်းမှာ Eric Dyer ရှိတယ်
ထိုဘီအော်ဒါဗရာရှိတယ်ဒါဗင်စင်ချန်ချာရှိတဲ့ပြင်လူငယ်ကစားမလေးထန်ကာကာရှိတယ်ဆိုတော့ခံစင်မှုက၄ယောက်လောက်သူတို့ရှိတဲ့ခါမှာသူတို့အနေနဲ့ဒီနေရာကိုတိတ်ဝါရီယာမဖြစ်တော့ဘူးညာတောင်ဘက်မှာ search order ကို upgrade လုပ်ထားတာကဒိုကတီရှိတယ်ဘယ်တောင်ဘက်မှာဘန်ဒေးဘစ်ထက်ပိုကောင်းတဲ့ regular ရှိတယ် Ryan Sessegnon ကိုသူတို့အနေနဲ့ position တဲ့အတွက် Hoffenheim ကိုသူတို့အငှားချလိုက်တယ်ညာနောက်ခံလူဖြစ်ရောဘိုးနောက်ခံလူဖြစ်ပါကစားခဲ့တဲ့ 1-5 ကိုလည်း Villarreal ကိုပေါင်15တန်းနဲ့ရောင်းချလိုက်တယ်ရောင်းတဲ့ရောင်းထိုက်တဲ့ကစားမတွေအပြင်အစောပိုင်းတွေကရှိတဲ့ Skip တို့ဒီမှာ Jan Vertonghen ကလည်းအသင်းကထွက်သွားတဲ့ Paro ဆိုတဲ့ကစားမတွေကို Championship ကကလပ်တွေကိုအသီးသီးငှားချလိုက်တဲ့ခါမှာသူ့ရဲ့အပြောင်းအရွှေ့ကအထိုက်လျောက်နဲ့သူ okay တယ်သူတို့နောက်ဆုံးလိုချင်တဲ့ဘိုးခံစင်မှုမရပါမယ်ကျွန်တော်တို့ Mourinho ရဲ့ခြေစွမ်းတဲ့ပွဲတွေကိုခုနောက်ပိုင်းပွဲတွေမှာကြည့်တဲ့အခါမှာသူ့မှာအထောင်တိုက်စစ်မှုကိန်းရှိတယ်ဗျာဒီဘက်မှာ Lucas Moura ရှိတယ် Steven Bergwijn ရှိတယ် Gareth Bale ကစားနိုင်တယ်ဒီဘက်မှာ Son ရှိတယ်ပြီးရင် Eric Lamela ရှိတယ်နံပါတ်10ညမှာပြီးတော့မှ Lo Celso ရှိတယ်ပြီးရင် defensive midfield မှာ Ndombele ရှိတယ် YBL လည်းရှိတယ် Harry Winks လည်းရှိတယ် Sissoko လည်းရှိတယ်ပြီးရင် Ndombele ရဲ့ up and down ကစားနိုင်တာအကုန်လုံးမှာသူတို့ရှိမှရှိတယ်ဒီကြားထဲမှာ Dele Alli တောင်ကြံသေးတယ်နောက် Danny Rose လည်းကြံတယ်ဆိုတော့ဒီလိုကစားမတွေစုံစုံလင်လင်ရှိတဲ့အချိန်မှာ Mourinho ရဲ့အသင်းဟာ Old Trafford မှာဂိုးပြတ်နိုင်တယ် Maccabi Haifa ကိုနိုင်တယ်ဒီလိုနိုင်ပွဲတွေဆက်တဲ့ခါမှာကျွန်တော်တို့ Mourinho ရဲ့အသင်းကိုစောင့်ကြည့်ရတော့ Harry Redknapp ကတော့ဒီနေ့ရာသီမှာ Mourinho ရဲ့အသင်းက Premier League မှာ Champion ဖြစ်နိုင်တယ်လို့သူ့အသင်းဟောင်းကိုသူချီးကျူးခဲ့ပေမဲ့အဲ့လောက်ကြီးကတော့အရန်ခက်ခဲတယ်ဒါပေမဲ့ Tottenham Hotspur ရဲ့အပြောင်းရွှေ့တွေကိုကြည့်တဲ့အခါJose Mourinho လိုချင်နေတဲ့ခံစစ် setup သူလိုချင်တဲ့တိုက်စစ်ပိုင်းမှာ3 back ကစားမလား4 back ကစားမလား position မျိုးစုံကစားလို့ရတဲ့သူ့ရဲ့ကစားကွက်ကြောင့် Spa အသင်းဟာ2008ခုနှစ်က 1D Ramos ရယူပေးခဲ့တဲ့လိဖလားအပါဝင်စူဖလားတွေကိုစိန်ခေါ်နိုင်စွမ်းရှိတယ်။ Premier League ပြိုင်ပွဲကသူတို့အတွက်အရန်ကြီး too much ဖြစ်နေသေးပေမဲ့ FA Cup လိုပြိုင်ပွဲမျိုးတွေ Europa League လိုပြိုင်ပွဲတွေမှာ Mourinho အနေနဲ့အောင်မြင်မှုရရှိကောင်းရရှိနိုင်တယ်။ဆိုတော့ Tottenham ကိုကြည့်ရတာကခံစစ်ပိုင်းမှာလည်းနေရာစုံမှာလူတောင့်တင်းတယ်။အရန်ကစားမတွေလည်းအထိုက်လျောက်ရှိတယ်။ကွင်းလန်မှာလည်း Dele Alli ကိုထဲမတွက်ရင်တော့မှသူတို့မှာကစားမကောင်းတွေတော်တော်လေးပိုင်ဆိုင်ထားတယ်။ထို့သဖြင့် Son ရဲ့ဒီ Harry Kane နဲ့ Gareth Bale အတွက်ဒါမှမဟုတ်ရင် Steven Bergwijn ပဲဖြစ်ဖြစ် Lucas Moura ပဲကြိုက်တဲ့လူနဲ့တွေ့ Tottenham Hotspur တိုက်စစ်ကတကယ်ကိုအဆင့်တန်းရှိတဲ့တိုက်စစ်မှုဖြစ်သွားပြီဒီကြားထဲမှာ Son ကခြေစွမ်းမြူးနေသလို Harry Kane ကလည်းဂိုးမြူးနေတဲ့အချိန် Ndombele လည်းခြေစွမ်းပြန်လာတာက Mourinho နဲ့ Tottenham အတွက်အများကြီးကန်ကောင်းစေတာပါဆိုတော့ဒီနေ့ရာသီ Jose Mourinho ရဲ့အသင်းကိုကျွန်တော်တို့ဘောလုံးပြည့်သက်တွေဘယ်လောက်ထိမျှော်လင့်မလဲ Special 1ကရောက်လျာနေရာမှာအနည်းဆုံးတော့အောင်မြင်မှုတစ်ခုမှတစ်ခုရယူပေးတဲ့သူ့ရဲ့မှတ်တမ်းအတိုင်း Spa အသင်းကို2008ခုနှစ်နောက်ပိုင်း12နှစ်တာကာလအတွင်းမှာပထမဆုံးစူဖလားယူပေးမလားဒီနေ့ရာသီ Tottenham Hotspur ရဲ့ကစားမတွေဖြည့်တင်းမှုကစားမတွေရောင်းချမှုနဲ့ကစားမတွေကိုစီမံခန့်ခွဲမှုတွေမှာ Mourinho ရဲ့အသင်းကဘယ်လောက်ထိခြေလှမ်းသွားနိုင်မလဲဒါတွေဟာစိတ်ဝင်စားစရာရှိတာပါလက်တော်နေထားရ Tottenham လို့အသင်းကManchester United ရဲ့အဝေးကွင်းမှာ6ဂိုးနဲ့နိုင်တယ်ဆိုတာတောင်းအသင်းတွေမလုံနိုင်တဲ့ထားကိုကြည့်ကြအပြင် Spa ကဒီနေ့ရာသီမှာဘယ်လောက်ထိအခြေအနေကောင်းပြီးတော့ Jose Mourinho ရဲ့ Summer Signing တွေကအသင်းကိုဘယ်လောက်ထိအကျိုးပြုမလဲဆိုတာကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်နော်